Hello မင်း မင်္ဂလာ ပါ ခင်ဗျာ ကျွန်တော်တို့ ရဲ့ မင်း သင်္ကာ channel ကနေ ပြန် လဲ ကြိုဆို လိုက် ပါတယ် ကျွန်တော်တို့ ရဲ့ မင်း သင်္ကာ channel ကနေ ဒီနေ့ တင်ဆက် ပေးမယ့် အကြောင်းအရာ ကတော့ ဆရာ တဲတော် နေထု ရဲ့ 2023 ခု နှစ် 10 လ ပိုင်း အောက်တိုဘာ လ 1 လ စာ အတွင်း မှာ ဖြစ်ပျက် လာမယ့် ကံကြမ္မာ ကန်စားတာ ဟောဆန်းကြီး ကို တင်ဆက် ပေးမှာ ပဲ ဖြစ် ပါတယ် ခင်ဗျာ ကန်ထူး ကန်ကောင်း မြေ နေ့ မြား ဆိုတဲ့ ဟောဆန်းကြီး ကို တင်ဆက် ပေးမှာ ပဲ ဖြစ် ပါတယ် ဒီ ဟောဆန်းကြီး ကို နားမ စင် မီ မှာ ကျွန်တော်တို့ ရဲ့ မင်း သင်္ကာ channel ကို subscribe မလုပ် ရသေး ဘူး ဆိုရင် subscribe နှိပ် ပြီး အားပေး သွား ကြ ပါအောင် ခင်ဗျာ အားလုံး တော့ ချစ်မိ စွေ ချစ်ပါ ပါအောင်စိတ်ချမ်းသာခြင်းကိုယ်ကျမ္မာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသင်္ကာ အလုံးမင်္ဂလာပါခင်ဗျာဒါတော့ပဲနေပေးရှိကလည်းကြိုးစားပါတယ်ကျွန်တော်ဒီနေ့ကတော့ဆယ်လာပိုင်းနဲ့ပတ်သက်ပြီးတော့မှတတိထားစရာကိစ္စရင်းဆယ်လာပိုင်းနဲ့ပတ်သက်ပြီးတော့ဖြစ်ကိုဖြစ်လာမယ်အကြောင်းအရာလေးတွေကိုကျွန်တော်မိတ်ဆွေတွေကိုကျွန်တော်တိတ်ချလေးရှင်းပြကျင်တာဖြစ်ပါတယ်အဲ့ဒီဆယ်လာပိုင်းနဲ့ပတ်သက်ပြီးတော့မှဖြစ်လာမယ့်အကြောင်းအရာတွေကအရန်လက်စိတ်ဝင်စားစရာကောင
တော်တော်များများအနေနဲ့ကဒါဆယ်လာပိုင်းကိုစရောက်ပြီဆိုတာနဲ့ဒီကောင်းတဲ့အချက်တွေရောဆိုးတဲ့အချက်တွေရောကိုနှစ်ခုလုံးရှင်တွဲပြီးတော့မှကြုံရမှာဖြစ်တယ်။အဲ့အတွက်ကြောင့်ဆယ်လာပိုင်းဆိုတဲ့ကာလမှာကဒါတတိထားတဲ့ကိစ္စတွေလည်းပုံများလာမယ်။ပြီးတော့ဒီဆယ်လာပိုင်းအတွင်းမှာလူတဦးတယောက်ချင်းစီတိုင်းအလိုက်တကယ်ကိုကြုံတွေ့ရမယ့်ကိစ္စတွေတကယ်ဖြစ်ကုန်ဖြစ်လာမယ့်အရာတွေကလည်းအရေးအများကြီးပါတယ်။ဒီအတွက်ကြောင့်ကျွန်တော်ဒီ video လေးကိုဒါတိချာလေးစီစဉ်ပြီးတော့မှဒါမိတ်ဆွေတို့ကိုပြန်လဲပြီးတော့မျှဝေပေးချင်တာဖြစ်ပါတယ်။ဆိုတော့ video လေးကအရေးအကြီးကြီးပါတယ်။ဆိုတော့ကိုယ်အနေနဲ့အချိန်ရမယ်ဆိုလို့ရှိရင်ဒီ video လေးကိုဒီ host line လေးကိုနားထောင်နေနေရာဒီမှာဖုန်းလေးကိုနားလေးနဲ့တခြားလေးကပ်ပြီးတော့မှတခြားလေးနားထောင်လိုက်ကျွန်တော်ပြောတဲ့အမူအရာလေးတွေကိုနားထောင်လိုက်နဲ့တခြားလေးနားထောင်ပြီးတော့မှကို့အတွက်တတိထားစရာကိစ္စလေးတွေကိုတခြားလေးမှတ်သားတင်ပါတယ်အရောက်စိတ်ဝင်စရာကောင်းတဲ့အချက်တွေပါပါတယ်ခင်ဗျဆိုတော့ကျွန်တော်ဒီနေ့ပြပြပေးမှာကတော့အပိုင်း၃ပိုင်းနဲ့ခွဲပြီးမှပြပြပေးမှာဖြစ်ပါတယ်နံပါတ်၁ကတော့ဒီဆယ်လာပိုင်းနဲ့ပတ်သက်ပြီးတော့မှကန့်ကျမအခြေအနေပါနံပါတ်၂ကတော့ဒီဆယ်လာပိုင်းအတွင်းမှာလူတဦးတယောက်ချင်းစီတိုင်းကြုံတွေ့ရမယ့်အရာတွေပါနံပါတ်၃ကတော့ကျွန်တော်တို့ဆယ်လာပိုင်းနဲ့ပတ်သက်လို့တတိထားစရာကိစ္စတွေဖြစ်ပါတယ်အဲဒါဆိုတော့ကျွန်တော်ဒီ video လေးကိုစပြီးမှကျွန်တော်ပြောလိုက်အောင်ဆိုတော့နံပါတ်၁အနေနဲ့ကဒီဆယ်လာပိုင်းနဲ့ပတ်သက်တဲ့ကန့်အခြေအနေဖြစ်ပါတယ်ဆယ်လာပိုင်းဆိုတဲ့ကာလရဲ့ကန့်အခြေအနေကိုမိတ်ဆွေတို့အရင်ဆုံးနေနားလည်ထားဖို့လိုအပ်ပါတယ်ဆယ်လာပိုင်းဆိုတဲ့ကာလကကိုယ့်ရဲ့ကန့်ကျမအရာဆိုလို့ရှိရင်ကောင်းတဲ့ဘက်လေးကိုပါလာတယ်လို့သတ်မှတ်ရတယ်ဆိုတော့ဆယ်လာပိုင်းမှာကန့်ကောင်းလားလို့မေးရရှိကန့်ကောင်းတယ်လို့ကျွန်တော်တို့ဘက်ကပြန်ပြောရမှာဒီတော့ကြောင့်ဆယ်လာပိုင်းဆိုတဲ့ကာလကကောင်းမွန်တဲ့အဆင်ပြေတဲ့ကောင်းမွန်တဲ့ကာလတစ်ခုဖြစ်တယ်ဒါပေမဲ့ဆယ်လာပိုင်းဆိုတဲ့ကာလမှာအပြောင်းလဲတွေများစွာဖြစ်ပေါ်နေတဲ့ကာလဖြစ်ပါတယ်အပြောင်းလဲတွေများစွာဖြစ်တယ်ဆိုတဲ့အတိုင်းတာမှာနေရာတစ်နေရာနေပြီးတော့မှနေရာတစ်ခုကိုကူးပြောင်းသွားတဲ့သဘောတရားပါအခြေအနေတိုင်းတာတစ်ခုကနေကောင်းတဲ့ဘက်လေးကိုရောက်ရှိသွားတဲ့သဘောတရားဖြစ်ပါတယ်အပြောင်းလဲတွေများစွာရှိတဲ့ထဲမှာကောင်းတဲ့အပြောင်းလဲဖြစ်တယ်ဆိုတဲ့အနေအထားမှာကို့အတွက်ကောင်းမွန်တဲ့အပြောင်းလဲလေးတွေများစွာကြုံတွေ့ရမယ့်ကာလဆိုတော့ဆယ်လာပိုင်းဆိုတဲ့ကာလမှာအပြောင်းလဲတွေများစွာဖြစ်ပေါ်လာတတ်ပါတယ်အပြောင်းလဲတွေမှာကျွန်တော်လဲသွားနှစ်ပိုင်းရှိတယ်နံပါတ်၁ကစိတ်ပိုင်းဆိုင်ရာအပြောင်းလဲနံပါတ်၂ကရုပ်ပိုင်းဆိုင်ရာအပြောင်းလဲဖြစ်ပါတယ်စိတ်ပိုင်းဆိုင်ရာအပြောင်းလဲဆိုတာကကို့ရဲ့စိတ်ကအပြောင်းလဲတွေဖြစ်သွားတဲ့သဘောတရားပါဆိုတော့စိတ်ပိုင်းဆိုင်ရာအပြောင်းလဲဖြစ်တဲ့အခါမှာလူတွေကဘာဖြစ်တယ်လဲဆိုရင်စိတ်လိုမကြတာဖြစ်လာတဲ့ပြီးတော့စိတ်ခံစားမှုမြန်ဆန်လာတာမျိုးဖြစ်တဲ့စိတ်မကြည်မလင်ဖြစ်တာတွေခဏခဏဖြစ်လာတတ်ပါတယ်ဒါတွေကစိတ်အပြောင်းလဲဖြစ်တဲ့သဘောတရားပါရုပ်ပိုင်းဆိုင်ရာအပြောင်းလဲဖြစ်တာကြတော့အိမ်အပြောင်းရွှေ့တွေတို့နေရာထိုင်ခင်းအပြောင်းရွှေ့တွေတို့လုပ်ငန်းနေရာထိုင်ခင်းအပြောင်းရွှေ့အပြောင်းလဲတွေတို့ဥပမာကိုယ့်အိမ်မှာဆိုလို့ရှိရင် video တွေရှိမယ်သို့မဟုတ်ကိုယ့်အိမ်ကဒါကိုထားနေကြစတီကုံတွေအိမ်မှာရှိတဲ့နေရာထိုင်ခင်းလေးတွေအပြောင်းရွှေ့အပြောင်းလဲလေးတွေဖြစ်တာလေးတွေဒါမျိုးလေးတွေကြုံတွေ့ရတတ်တာဖြစ်ပါတယ်ဒါအပြင်ဒီအလုတ်ကိုင်ပိုင်းနဲ့ပတ်သက်လို့ဆိုရင်လည်းဒါလုပ်ငန်းအပြောင်းလဲဖြစ်တာတို့အလုတ်ကိုင်နဲ့ဆက်ဆက်ပြီးတော့မှအလုတ်ပြောင်းတဲ့မပြောင်းတဲ့သုံးပြည့်ချရတာမျိုးလေးတွေစိတ်တူဝီတရားလေးတွေဖြစ်တယ်ဒီသဘောတရားပါပါတယ်အဲ့အတွက်ကြောင့်ဆယ်လာပိုင်းဆိုတဲ့ကာလမှာအပြောင်းလဲတွေများစွာဖြစ်တဲ့အတွက်ကိုယ့်ရဲ့စိတ်ပိုင်းဆိုင်တွေကဆိုင်ရာတွေကလည်းအပြောင်းလဲလေးဖြစ်လာတတ်တယ်ဆိုတော့ကိုယ့်ရဲ့စိတ်ထဲမှာကအရင်ကနေမတူတော့ဘဲနဲ့နည်းနည်းလေးပြောင်းလဲသွားတဲ့သဘောတရားပေါ့ကို့မှာဒါရှိပြီးသားလုပ်ငန်းတစ်ခုရှိရဆိုရင်ဒီလုပ်ကိုဆက်မလုပ်ချင်တော့တဲ့ပုံစံမျိုးဖြစ်တာတော့ဒါမှမဟုတ်ရှင်လေငါလုပ်လို့ပြောင်းရင်ကောင်းမလားသို့မဟုတ်ကိုယ့်ရဲ့စိတ်ထဲမှာနည်းနည်းလေးဝေဝေးကခက်ခဲနေတဲ့အပိုင်းလေးတွေရှိလာတတ်တယ်လုပ်ငန်းတစ်ခုစဖို့အတွက်ဆိုလေငါဒီလုပ်ငန်းလေးစရင်ကောင်းမလားဒါလေးလုပ်ရင်ကောင်းမလားစသဖြင့်စိတ်ထဲမှာဇဝေဇဝါလေးတွေဖြစ်တဲ့သဘောတရားပေါ့အတွေးများရတယ်ဆိုတဲ့အနေထားမှာကိုယ့်ရဲ့စိတ်ခံစားမှုကလည်းမြန်ဆန်နေတတ်တယ်စိတ်အတက်ကြမြန်တဲ့သဘောတရားလေးပါတာပေါ့စိတ်အတက်ကြမြန်တယ်ဆိုတဲ့အတိုင်းတာမှာကိုယ့်ရဲ့စိတ်ကဖြစ်ရှင်တာများနေတတ်တာဒါပေမဲ့တကယ်လက်တွေ့လုပ်မယ်ဆိုငါဘာလို့အဓိကထားရမှာလုပ်ရမယ်ဆိုတာမသိတော့စိတ်တွေတွေးဝေးလာတယ်ဒီလိုသဘောတရားလေးတွေဖြစ်တတ်တယ်အဒီတော့ကြောင့်ဒီ Cellar Wise ကာလမှာကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်လို့ရလေထားနံပါတ်1အရေးကြီးဆုံးနေရာလေးမှာရက်နေနေရာဖြစ်ပြီးတော့စိတ်အတက်ကြမြန်ဆန်တယ်ဆိုတဲ့အနေထားမှာဆုံးမချက်တွေချမယ်ဆိုရင်တခြားလေးကိုစဉ်းစားဆုံးဖြတ်တွေးတောပြီးတော့မှဆုံးမချက်ချဖို့လိုအပ်နေမှာဖြစ်ပါတယ်ဆိုတော့ကိစ္စကြီးကြီးမားမားတစ်ခုခုလောက်ရအောင်မယ်ကိုယ့်ရဲ့ဘဝနဲ့ပတ်သက်တဲ့အပြောင်းလဲဖြစ်စရာကိစ္စတွေကိုယ့်ရဲ့ဘဝတော့ဆုံးမချက်တစ်ခုခုချရမယ့်ကိစ္စတွေဥပမာကိုယ့်ရဲ့အလုတ်ကိုင်နဲ့ပတ်သက်လို့ဆုံးမချက်ချစရာကိစ္စတွေရှိမယ်ဆိုရင်တခြားလေးတိုင်မယ်ဆွေးနွေးပြီးတော့မှဆုံးမချက်ချတဲ့ဒါမှကိုယ့်အတွက်အမှန်တရားဆိုတာဖြစ်ပေါ်လာသေးမှာဖြစ်ပါတယ်ဒုတိယတစ်ခုအနေနဲ့ကတော့စိတ်မကြည်မလင်ဖြစ်တာပေါ့စိတ်မကြည်မလင်ဖြစ်တဲ့ဆိုတာကဒါကိုယ့်အနားမှာရှိတဲ့လူတွေနဲ့ပတ်သက်ရတော့၎င်းသို့မဟုတ်ကိုယ့်ရဲ့အလုတ်ကိုင်နဲ့ပတ်သက်ရတော့၎င်းအရောက်ဖြားများတဲ့သဘောတရားပါကိုတင်ဆက်ပေးနေတာကတော့ဆရာတဲတော်နေပြီးတော့ဆောင်းနေပြီးဖြစ်သွားမယ်ကိုယ့်စိတ်ထဲမှာစိတ်သိပ်ပြီးတော့မှစိတ်မကြည်မလင်ဖြစ်နေတဲ့ပုံစံလေးရှိနေတာပေါ့နော်ကိုယ့်ရဲ့စိတ်ထဲမှာတွေ့ဝေနေရတဲ့ပုံစံကိုယ့်စိတ်ကတည်းမလားဟိုအလုတ်ကတော့ဒါဒီလုပ်ငန်းကိုကိုကလုပ်နေရပြဒါပေမဲ့ကိုယ့်စိတ်တွေကလေလွတ်နေတဲ့ပုံစံလေးဖြစ်နေတာပေါ့နော်အဲဆိုတော့စိတ်မကြည်မလင်ဖြစ်တာလေးလေကျွန်တော်တတ်ပါတယ်ဆိုတော့ရုပ်ပိုင်းဆိုင်ရာအပြောင်းလဲစိတ်ပိုင်းဆိုင်ရာ
piang ni, hari kalau lupa demi mian, cungui dah macam piang ni pide. Di sana macam sulit kenyang agak piang ni pide pide dua jam. Nenek mian aku ibu ama piang ni pide hari di cungui ada deh. Kui cungui saya ni betul solusian ni, mengakan aku ngawi cah me. Dalam solusian ni ngah, jangan ngah pide pide ni gaya gua ngaku nenek di mian sendiri ni cime. Satu pih, kui segi agak piang ni di pide hari terbori aw. Hari cungui saya piang ni pide. Lepas ni betul solusian ni, kui ni segi dia jangan tu di pola biro. Kui segi hari hari gu, di hari kau ni pahu dua. Lepas ni cah me pide amiu, tunggu kui ni ngah bahasa lewa melayu sura. Pelan ni jisua pide amiu di pide ada deh. Ajaro, kau makan ni mian solusian ni. Lepas ni cungui biar cawu hari. Selama ni pide amiu. Di piang ni pide agak isari ga. Yang tu apa sih? Kau ni pakai tu hari. Kau ni piang ni pide lu. Tama lu jalan pide. Di dua jam selama ni sura kala ga. Kau ni piang ni pide ane ni. Kau yang lawan ni. Kau yang sebaik saya ni dapat dulu ni. Kau yang lawan kau yang paling paling je. Taiwan dapat dari. Dari alam ga. Kau ni piang ni ni. Kau tu akan kau muli. Siapa sih dari macam pide. Tukur tiri dah maga. Selama ni sura kala ga. Bukan hari kau ni ramu mahu. Bukan hari kau ni sura ga. Kau yang ni alu cacing lagi ni. Simpi lawi kau mahu lawa pilu. Di jari biar lu melayu. Padahal ni sura. Selama ni sura kala ga. Piang ni ni. Ni yang lebih kau piang nak pide dua jam. Jom dia jin hongnai tu mah, memang sangat pida mah, yang mahu. Umar gua lu piang mah lu dari solusian. Cacing lagi yang hongnai tu mah, simpi dua mah memang mahu. Tapi mah, lantai bola mah terbawa dia bo. Mah lu ngan piang mah sura. Lu ngan piang mah, lantai kau ni lantai bola lah. Mah lu ngan piang mah, pui mah tuh dah pui tuh. Lantai lantai pida lah. Di luar dia pida lah. Orang asal kau ni ni. Sebenarnya dia terjadi cah pida mah, sisam besoi. Tapi pui mah simpi nai ni. Kala tu kupi dia tuh mah yalah. Di dua jam. Selama ni sura kala garo piang ni dia tuan ni tu. Kau ni piang ni dia tu. Kau ni pegu jauh si lawi cepat. Selama mah tiga jam lu yang mah yalah si bah. Ada dia roti. Jalan ini ni sasa lu bah. Jalan ini ni pada lu sura ga. Mida tu ni pada dia pada so, mida tu ni pada video mah, kau tahu yang utah apa ini? Kau yang mida tu apa mah? Kau kurang ya? Mida tu ni sasa video mah, cuma yang gaya ni ada tu ni. Dah ini pada luar posting video mah, so mida tu pada nari di sini saya ni yang posting video apa ni? Mida tu ni pada dekat jemali ya, kau mana macam cerita macam, kau mah kaki sih jadi, kau yang pemain jiko malam ni dia ni video mah, kau tahu mana dia? Saya ni tu ya, saya lah main tu, kau yang video apa ni? Kau yang kau yang video lah, video apa ni? Kau kurang ya? Kaki kau dulu ni ni kah mah? Kau yang mida tu aku apa itu? Kau ni ni pihon cuma ni ni sedih pihon lah, mula ni, dah mula ni pihon lah ada. Di dua jam, kau yang mida tu ni pada dekat jemali. Kau mula macam apa ni? Di dua jam, mida tu ni pada lu sesiun ni ada tu ni. Ini pada lu semua piu, kau ini apa ini pada lu pada nama ni dia siapa ni dia? Di lu luar tu, tapi macam sembilan macam apa ni? So, biar mida tu tahu yang utara tu ni. Mida tu tahu yang utara sebab aku mahu kau orang ni, lu di yang ini cuaca ni mahu ini apa ini aku, dekat di sisi usang usang ini dia tu ni ni kali. Di mida tu siapa ni biar mah, kau ni dia terang terang ni, terang terang siapa biar mah sembilan macam ni cuma lah ni. Di dua jam, kau yang mida tu ni pada dekat sini, kau yang pawai cina Taiwan ni pada dekat sini, tapi luar tu kau mula macam apa ni? Pawai cina Taiwan ni pada dari kau ni tu pada sembilan ni tu, nama dia lu ngan pawai cina sebab dia sembilan. Lengan pawai jenis raga. Kau lengan lengan ni pawai ni Taiwan ni betul tak? Lengan lengan ni dia macam orang bau poli sih. Kau ni lengan tuai lengan ni ada sih. Tapi ni betul bau sembilan lah. So lengan tuai lengan ni ada sih. Betul bau sembilan lah. So satu lengan lengan ni ada. Share lengan ni ada. Wujud ini ni orang ni haram juga. Luar mian ni wine poli bila lengan ni lengan mian ni. Tapi ni ada poli macam kau malam. Di dua jam nasi mah. Kau share teh dah ni. Lengan tuai lengan ni. Tengah ni satu lengan ni tu kau lupa tu jual ni dia. Tapi kita share ni poli macam sembilan macam apa? Di dua jam di luar mian ni satu lengan ni satu lengan ni dah tua dah lama macam ni. Di dua jam pawai ni Taiwan di lengan pawai jenis betul. Umar kau yang di lupa kau mesti nasi mesti biasa mesti ini biasa bilam itu boleh awak. Oh siapa biasa ini sesuatu lain mesti dah lengan piang lepik dah sura. Lengan ini yang ini aku piang ni piang lain dia mah kau yang mesti dengan yang piang ini si lah mesti dah ini betul kuat sendiri dua mesti lengan piang mesti dah kau ni piang ni mesti. Ah kau kau orang ni ada yang ini piang sih lupa mesti macam ini piang ini sih mesti. Kalau dah lupa yang mesti sih ni kau ni piang ni mesti macam. Di dua jam lalu bahaya pilih lah pilih. Yang tu apa yang aku tu kau ni piang ni pilih lah jimat. Ah saya cuma kau lupa piang sih. Tapi kau piang tak jejak lah ni. Ah so kau lah so kau ni. Kau ni lupa piang mah. Tapi kau yang sini mah lor. Kau kau mana dah dengar you piang mah pilih dua jam. Kau yang sini mah ni lupa macam mana pilih dua jam. Tapi kau ni piang lebih macam apa? Di dua jam di cari tu ku mata dia sih jaga. Di selawai ni mah si pola ni piang ni mana niaga. Yang tu apa? Kau ni pegu betul hari piang ni di pilih ni siapa? Kau ni piang ni pilih ni mana? Di luar boleh siapa? Jadi ringan sura gak. Di bawah ini nombi tazuru ni ni mahu tu. Tua amu kini ni betul dah apa? Air dua jam di amu kini betul dekai sari. Siapa kena ni sesat dekai sari kali. Bu sini bilam apa pilih? Di dua jam amu kini yang sini ada. Amu dekai sari. Tapi mana pun kau ni, biar cara win nasib apa apa macam cara win, ni yang ni betul dah. So ni yang mau dua sisi ni dah tu, ni kisah ni dua sisi ni dah mula itu, ni kisah betul nak lihat ni dia tu. Sekarang ni perlu ada istimewa dia tu, di lokasi dia ni pukau nama. Di dua jam, ni yang mau lakukan itu ni, ni yang mau buat sisi ni itu ni, ni yang siapa buat jodoh ni itu ni, ni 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 siapa yang ada mula lihat ada dek, ni yang apa dalam mula lihat ada dek, ni yang mau buat jodoh ni itu ni, dah posen bilam apa dek, biar amu kini betul dah. So dah ni yang ni betul dek amu kini, siapa ni itu ni, ni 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 bilam apa dek, dah apa ni, di cara win nasib agak. Jangan belur tambah leh sebab mida tu yang masuk itu. Amui kisah ini pada dapat tambah parah. Aduh jauh. Amui kisah ini sesat ni tu begal eh. Tapi usin bila macam parah. Tapi ni kisah ini sesat lagi masuk ini. Ni ya jangwe dah macam boleh lah. No, ini yang ni jual ni parah. Lepas ini tu ni ni leh. Pukau mula macam itu. Siapa teror ni tu ya? Hujan ni jadi dah kisah ini dah macam parah. Jalan ini sebab apa? Di mana macam video? Tapi jalan ini sebab pinjaman jalan ini. Pinjaman ini macam parah.
ပညာရေးပိုင်းနဲ့ပတ်သက်လို့ဆိုတော့ဒီမှာပညာသင်ဖို့အတွက်ကြိုးစားနေတာစာမဖြစ်ဖို့အတွက်ကြိုးစားနေတာဒါစာမဖြစ်နေတဲ့သူတွေရှိကောင်းရှိမယ်လက်ရှိမှာသင်တန်းတွေပိုင်းတက်ဖို့အတွက်ဒါကြိုးစားနေတဲ့သူတွေရှိကောင်းရှိမယ်ဒါတွေမှလည်းအဆင်ပြေလာမှာဒီတော့ကြောင့်သင်တန်းကောင်းတွေတက်ရတဲ့တည်းကို့အတွက်ကိုမလေ့လာဖြစ်တဲ့ပညာရည်လေးတွေလေ့လာဖြစ်ရနိုင်တယ်ဆိုတော့သင်တန်းတွေပိုင်းတက်ဖို့ကြိုးစားနေတယ်ဆိုတာအဆင်ပြေသွားမယ်သဘောတရားပေါ့ကို့အနေနဲ့ဒါပညာအသစ်သစ်တွေစီးပူးမိတာမျိုးဖြစ်တတ်တယ်ပေါ့နော်ကိုကိုနဲ့ရင်းနှီးတဲ့ level မဟုတ်ဘဲနဲ့တခြားသော level ကပညာရည်အသစ်သစ်လေးတွေဒါပို့ပြီးတော့မှဟိုလေ့လာသင်ကြားမိတာမျိုးဖြစ်တတ်တယ်ဒီလိုကြပညာရေးပိုင်းကလည်းကောင်းတယ်စာမွေးပိုင်းဖြေဖို့အတွက်တော့အင်တာဗျူးတွေပိုင်းဖြေဖို့အတွက်တော့ဥမာဂျပန်စာမွေးပိုင်းဖြေရမယ်ဒါမှမဟုတ်ဆိုလို့ရှိရင်တော့ပို့ကောင်းတယ်ဆိုတော့ပညာရေးပိုင်းနဲ့ပတ်သက်လို့ကလည်းကောင်းတဲ့ထင်မှာပါပါတယ်စာမွေးအင်တာဗျူးကိစ္စဒါမျိုးတွေကလည်းပို့အဆင်ပြေလာမှာဖြစ်ပါတယ်ဆိုတော့ဒါကတော့အဓိကနံပါတ်1အဓိကကြုံတွေ့ရမယ့်ကိစ္စလည်းပတ်သက်လို့ပေါ့ဒုတိယအနေနဲ့ကကျွန်တော်ကမြစ်တာရေးကန်ဖြစ်ပါတယ်မြစ်တာရေးကန်ကလည်းကျွန်တော်ရှင်းပြောသလိုပဲအပြောင်းလဲဖြစ်တာပါမြစ်တာရေးကန်အပြောင်းလဲဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ပုံမှန်ကြည့်မယ်ဆိုလို့ရှိရင်တော့ကောင်းတဲ့ဘက်ကိုပြောင်းနေလို့မြင်ရနိုင်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ရှင်းပြောခဲ့တဲ့အရာတွေကကောင်းတဲ့ဘက်ကိုသွားတာဆိုတော့ဘလို့အပြောင်းလဲပဲဖြစ်ဖြစ်ကောင်းတဲ့အပြောင်းလဲဖြစ်တာဒါကမှန်တယ်ဒါပေမဲ့မြစ်တာရေးကန်အပြောင်းလဲဖြစ်တယ်ဆိုတဲ့အနေအထားမှာ changes ဖြစ်သွားတာတနည်းအားဖြင့်တနည်းအားကိုကူးပြောင်းတဲ့သဘောတရားဖြစ်သွားတာအဲ့ဒါဆိုတော့ကျွန်တော်ကဘလို့သတ်မှတ်လို့ရလဲဆိုတော့မြစ်တာရေးနဲ့ပတ်သက်ရင်အဆင်ပြေနေလဲဆိုရင်မပြေတော့မပြေနေဘူးဆိုလို့ရှိရင်အဆင်ပြေအဲ့ဆိုတော့မြစ်တာရေးကန်ကဖြောင်းမြန်ဖြစ်သွားတဲ့သဘောတရားသွားတယ်မြစ်တာရေးကန်ကဖြောင်းမြန်ဖြစ်သွားတာဆိုတော့ तू ဘလို့ဖြစ်လဲဆိုရင်ချစ်တူရီသာရှိတိုင်းပြတ်တတ်တယ်မရှိရင်ကျွန်တော်တို့ရတတ်တယ်ဒါဒီလိုမျိုးလဲကျွန်တော်သတ်မှတ်လို့ရချစ်တူရီသာနဲ့ပတ်သက်လို့ဒါလုံးခဲ့တဲ့6လပိုင်းကတော့ချစ်တူရီသာရေးနဲ့ပတ်သက်လို့အဆင်မပြေခဲ့ဘူးဒါဆိုကိုကဆယ်လပိုင်းမှာပြန်အဆင်ပြေလာတယ်6လပိုင်းမှာကိုရဲ့ဒီချစ်တူရီသာကောင်းလေးနဲ့အဆင်မပြေဘူးကောင်းမိုင်းနဲ့အဆင်မပြေဘူးဒါဆိုရင်ဆယ်လပိုင်းမှာအဆင်ပြေနိုင်တယ်ဒါပေမဲ့6လပိုင်းမှာအဆင်ပြေနေတဲ့ဆရာကြီးဘာမှပြဿနာမရှိဘူးဆိုတဲ့သူတွေကကျတော့ဆယ်လပိုင်းမှာပြဿနာလေးတွေပုံများတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ရှက်ပြောသလိုပဲတနည်းအားတနည်းအားကိုကူးပြောင်းသွားတဲ့သဘောတရားဖြစ်လာတဲ့အတွက်ကြောင့်နည်းနည်းဒီ changes ဖြစ်သွားတဲ့သဘောတရားဖြစ်ပါတယ်ဒီတော့ကြောင့်မလို့အဆင်ပြေရဲ့သူကတော့မပြေဘူးဖြစ်တတ်တယ်ဆိုတော့အဆင်မပြေတာတွေကတော့အဆင်ပြေလာရင်ဒီသဘောတရားဖြစ်ပါတယ်နည်းနည်းလေးနားလည်အောင်ရှင်းပြရမယ်ဆိုဖြောင်းမြန်ဖြစ်သွားတဲ့သဘောတရားဗျာဆိုတော့မိတ်ဆွေအနေနဲ့ကဒါမိတ်ဆွေရဲ့အိမ်တော်ရေးမိတ်ဆွေရဲ့အချစ်ရေးမိတ်ဆွေရဲ့ချစ်သူရေးသားနဲ့ပတ်သက်လို့အဆင်ပြေနေတယ်ဆိုရင်ဆယ်လာမှာတတိထားပြဿနာတွေများရတယ်ဒီလိုပုံစံမျိုးပေါ့ဒါပေမဲ့ဆရာကြီးကျွန်မအခုလက်ရှိ6လပိုင်းအခုလက်ရှိ6လပိုင်းမှာကျွန်မမြင်တာရင်းနဲ့ပတ်သက်အဆင်မပြေခဲ့ဘူးအိမ်တော်ရင်းနဲ့ပတ်သက်အဆင်မပြေခဲ့ဘူးโอเคစိတ်မပူနဲ့ဆယ်လာမှာကြာရင်အဆင်ပြေသွားမယ်ဒီသဘောတရားဖြစ်ပါတယ်ခင်ဗျာဆိုတော့ချစ်သူရေးသားရှိထားတဲ့သူတွေအနေနဲ့ကတော့ဒါဆက်သွက်ပြတ်သွားတာမျိုးတို့ပြတ်တောက်သွားတာမျိုးလေးတွေတို့လမ်းခွဲရတာမျိုးလေးတွေတို့ဖြစ်လာတဲ့ဒါတတိထားပေးရမယ်ဆိုတော့ချစ်သူရေးသားရှိတဲ့သူတွေကတော့တတိထားညသွားဖြစ်တော့ဒါလူငယ်လူပြေပိုင်းနေမှာအရှိန်းနဲ့ပတ်သက်ရင်ဒါချစ်သူရေးသားရှိထားရင်တော့ပြတ်တတ်တယ်လို့ပြောရမှာအကျမ်းမရဖြစ်ရတော့ချစ်သူရေးသားရှိရင်ထားရင်ပြတ်သွားတာတို့အဆက်သွက်ပြတ်သွားတာတို့အဆက်သွက်လုံးလုံးမပြတ်ဘူးဆိုရင်လည်းစကားပဲတိတ်မပြောဖြစ်တာမျိုးတွေတို့တယောက်နဲ့တယောက်ထဲမှာရင်းရင်းနှီးနှီးဖော်ဖော်ယွယွမရှိတော့ဘဲနဲ့တယောက်နဲ့တယောက်နဲ့စိတ်တဘောလေးတွေကွဲလွဲလာတာမျိုးတွေတို့ဖြစ်လာနိုင်တယ်ဆိုတော့မနီးသက်တော့ဆိုတဲ့သဘောတရားပေါ့တယောက်နဲ့တယောက်နဲ့စိတ်တွေကွာလေးဆရာကြီးကျမကောင်လေးနဲ့အနေအားလေးဝေးနေတာတိတ်ပြီးတဲ့စကားလုံးမပြောဖြစ်ဘူးနည်းနည်း ADS ဖြစ်နေတဲ့အခြေအနေတစ်ခုဖြစ်နေတာဆရာကြီးအဲဒါဆိုတော့ဖြစ်အဲ့လိုပုံစံလေးတွေဖြစ်လာနိုင်တယ်ဒီလိုကြောင့်ချစ်သူကြီးသားအနေနဲ့ဆိုလို့ရှိရင်ဒါတတိထားကိုလိုအပ်နေမှာဖြစ်ပါတယ်ပြီးတော့ကိုယ့်ရဲ့ချစ်သူကြီးသားကစိတ်အပြောင်းလဲတွေဖြစ်သွားတယ်ဒါဘာကြောင့်လဲဆိုတော့ဒီဆရာမဲဆိုတဲ့ကာလကအပြောင်းလဲဖြစ်တဲ့ကာလဟုတ်တယ်ဆရာကြီးဆရာပြောသလိုပဲကျမရဲ့ချစ်သူကကျမအောင်မှာစိတ်မရှိတော့ဘဲနဲ့ဘယ်ဘုံမှာစိတ်တွေကြောက်နေလဲမသိပါဘူးဆရာကြီးကျမအောင်မှာတော့စိတ်မရှိဘူးဆိုတော့နည်းနည်းလေးကျမခံစားမိနေတယ်ဒီလိုအပိုင်းလေးတွေလည်းကြုံလာနိုင်တယ်ဆိုတော့ကိုယ့်ရဲ့ချစ်သူကြီးသားကကို့အပေါ်မှာစိတ်မရှိတော့တာမျိုးတွေကို့အပေါ်မှာပြောင်းလဲသွားတဲ့သဘောတရားလေးတွေပြီးတော့ကို့အပေါ်မှာစိတ်မရှိတော့ဘဲနဲ့သူ့ရဲ့တခြားကိစ္စတွေမှာပဲအာရုံပိုရောက်နေတာမျိုးလေးတွေဖြစ်လာနိုင်တယ်ကျမရဲ့အမျိုးသားကမိသားစုစိတ်သက်သိမရှိဘူးဆရာကြီးသူ့ရဲ့အပေါင်းအသင်းတွေသူ့ရဲ့အလုပ်တွေသူ့ရဲ့အဖေမေတွေကိုပဲသူကစိတ်ထဲမှာအများကြီးရှိနေတာသူ့အမေပြောရင်ရတယ်ကျမပြောရင်အဆင်မပြေဘူးအဲ့လိုအခြေအနေမျိုးလေးတွေများစွာဖြစ်လာနိုင်တယ်ဒီလိုကြောင့်မလို့ကို့ရဲ့ချစ်သူကြီးသားကအဲ့လိုမျိုးပြောင်းလဲသွားတဲ့သဘောတရားဖြစ်ပြီးတော့ကို့အပေါ်မှာစိတ်မရှိတော့ဘဲနဲ့တခြားရာတွေပေါ်မှာပို့ပြီးတော့မှစိတ်ရောက်သွားတဲ့အခိုက်အတန့်တွေတတိယတသားလေးတွေကြုံလာနိုင်ပါတယ်ဒါကအိမ်တော်ရှင်တွေအကြားမှာရောချစ်သူကြီးသားတွေအကြားမှာပါဒါထူးထူးခြားခြားကိုသတိထားရမယ့်အချက်တစ်ခုအနေနဲ့ရပ်တည်နေတာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီအခြေအနေနဲ့ဆက်ဆက်ပြီးတော့မှအတိတ်ကဖြစ်တဲ့ပြဿနာလေးတွေပြန်ပြောတာမျိုးဖြစ်တယ်ပြန်ပြောရဲဆိုတော့ကဥပမာနင်းအရင်ကောင်းမှဘလို့လို့နင်းအရင်ကောင်းမှဘလို့လို့အနေနဲ့နင်းအရင်တော့ကောင်းမှကြတော့ဘလို့မျိုးကြီးဆိုင်တယ်ငါကြောက်ခီးမဆိုင်ဘူးလို့အဲ့လိုမျိုးပုံစံမျိုးလေးတွေဖြစ်တယ်ဒါကတော့ကျွန်တော်နားလည်အောင်ရှင်းပြတာပေါ့နည်းနည်းလေးစာသင်ပေးတဲ့ပြောရမယ်ဆိုတာအတိတ်ကဖြစ်တဲ့ပြဿနာလေးကြောင့်နှစ်ယောက်သားကြားရင်းရံများလာမျိုးတွေဖြစ်တယ်အရင်ကကြောင်းနေပြန်ပြောပြီးတော့ပြဿနာဖြစ်ရဲ့အဆင်မပြေဖြစ်ဒါဒီလိုကိစ္စလေးတွေဖြစ်တယ်ပေါ့အဲ့ဒါဆိုတော့အခြေအနေပတ်သက်လို့ ਆ လေဒါအတိတ်ကဖြစ်တဲ့ပြဿနာတွေချစ်သူကြီးသားစိတ်အပြောင်းလဲဖြစ်သွားတဲ့သဘောတရားတွေချစ်သူကြီးသားရဲ့အချားမှာအဆက်တွေပြတ်တောက်သွားတာမျိုးလေးတွေဖြစ်လာတဲ့ပုံစံမျိုးရှိပါတယ်ဒါလေးလေးတစ်ချက်သတိထားဖို့လိုအပ်နေမှာဖြစ်ပါတယ်ချစ်သူကြီးသားမရှိတဲ့သူတွေအနေနဲ့ကတော့ तू ကချစ်သူကြီးသားရတတ်တယ်ချစ်သူကြီးသားရတာဖြစ်တဲ့အတွက်ကြောင့်ကိုကိုရိုင်းကချစ်သူကြီးသားမရှိနေဘူးဆိုရင်ကို့အနားကိုတစုံတစ်ယောက်လောက်ရောက်လာတတ်တယ်ပေါ့နော်တကယ်ရင်မိတ်ဆွေပဲဖြစ်ဖြစ်ဗျာအတုံးမကို့ရဲ့လုပ်ငန်းခွင်တွေရောက်ဖြစ်ဖြစ်ကို့အနားကိုတစုံတစ်ယောက်ရောက်နီးနီးကပ်ကပ်လေးရှိလာနိုင်တယ်ဒီလိုကြောင့်မလို့ကို့အနေနဲ့ချစ်သူကြီးသားမရှိဘူးဆိုလို့ရှိရင်ကကို့ကိုတကယ်ချင်းကောင်းတွေ့တာမျိုးလို့ချစ်သူကြီးသားရမှချစ်ကံကောင်းလေလို့ဆိုလိုတာမျိုးလည်းမဟုတ်ဘူးဗျာသူကတကယ်ချင်းကောင်းတွေ့တာအဲတော့မဟုတ်ကိုနဲ့တကယ်ကိုစိတ်ချင်းရင်းနှီးတဲ့လူတယောက်နဲ့တွေ့ဆုံမိတာမျိုးလေးတွေအလျက်တပြက်အဖြစ်ပြက်လေးတွေကနေပြီးတော့မှရင်ခုန်စရာကောင်းတဲ့အချင်းအခိုက်အတန့်လေးတွေဖန်ပြီးပြက်လာတာမျိုးလေးတွေကြုံလာတတ်တယ်အဲဒီလိုကြောင့်တွိုင်းဟန်လွဲမိတ်ဆွေဖြစ်သွားတာတော့မဟုတ်အကြောင်းတစ်ခုခုကြောင့်တကယ်ချင်းလေးဖြစ်လာတာမျိုးလေးတွေဒါမျိုးလေးတွေကြုံလာနိုင်တယ်ဒီလိုကြောင့်ချစ်သူကြီးသားမရှိတဲ့သူတွေအနေနဲ့ကတော့ဒါချစ်သူကြီးသားရဖို့အတွက်အခွင့်အရေးများစွာပေါ်ပေါက်လာတဲ့တကယ်ချင်းကောင်းမိတ်ဆွေကောင်းလေးများစွာပေါ်လာတတ်တာဖြစ်ပါတယ်အဲဆိုတော့တခြားလေးနားလည်အောင်ကြည့်မယ်ဆိုလို့ရှိရင်အချင်းနဲ့ပတ်သက်လို့ကလည်းကောင်းတဲ့ဘက်ကိုပဲသွားတာပါအချင်းကံမကောင်းလို့ဆိုလို့နေတာမျိုးမဟုတ်ဘူးအချင်းနဲ့ပတ်သက်လို့များသွားဖြစ်တော့ကောင်းတဲ့ဘက်ကိုပဲသွားတာဒီလိုကြောင့်ဖြစ်လာသမျှပြဿနာတိုင်းကတော့ဟိုကြီးကြီးမားမားတော့မဟုတ်ဘူး
ဖြည့်ရှင်းလို့တော့ရလာနိုင်တယ်ဒါပေမဲ့အရန်စိတ်ပင်ပန်းတက်ပါတယ်ဒီသဘောတရားလေးကိုနားလည်အောင်လေရှင်းပြကျင်တာဖြစ်ပါတယ်အဲ့ဆိုဒီဗီဒီယိုလေးကိုဒီအချိန်ထိနားထောင်ပြီးသွားပြီဆိုလို့ရှင်ရင်မိတ်ဆွေတို့သတိထားမိကြလားတော့မသိဘူးပေါ့နော်ကျွန်တော်စီးပွားရေးဘိုင်းနဲ့ငွေကြေးဘိုင်းကိုတစ်ချက်ကျော်သွားခဲ့တယ်အဲ့ကျွန်တော်ခုပြောခဲ့တာမြစ်တာကြီးနဲ့ကိုယ့်ရဲ့ပတ်ဝန်းကျင်လူမှုရေးဘိုင်းတွေကိုပဲကျွန်တော်အဓိကထားပြီးမှပြောသွားတာအဲ့ကျွန်တော်ငွေကြေးဘိုင်းနဲ့လုံခြုံရေးဘိုင်းကိုတော့နည်းနည်းကျော်ထားတယ်အဲ့သတိထားကြမိမှထင်တယ်အဲ့ကျွန်တော်ဘာကြောင့်ကျော်ထားတာလဲဆိုတာအကြောင်းရင်းရှိပါတယ်အဲ့ကျွန်တော်ဒီဆယ်လာဘိုင်းကိုရောက်တဲ့အခါမှာကျွန်တော်ရှင်ရင်ငွေကြေးနဲ့ပတ်သက်တဲ့ကံကတော့နည်းနည်းလေးညံ့တဲ့ဘက်လိုရောက်လာတာပါဆိုတော့ငွေကြေးကံညံ့တာဖြစ်တဲ့အတွက်ကြောင့်ငွေကုန်ကြေးကများရတဲ့ငွေကြေးနဲ့ပတ်သက်ရင်ဒါအဆင်မပြေအောင်ဖြစ်တဲ့ငွေငွေနဲ့ထွက်ငွေတွေမမျှအောင်မျိုးတွေဖြစ်လာတတ်တယ်ဒါဒီလိုသဘောတရားလေးကျွန်တော်တတ်ရမှုရှိတယ်ပေါ့အဲ့ဆိုငွေကံညံ့နေဆိုဒါငွေကြေးနဲ့ပတ်သက်သတိထားအခဏလေးခက်ခဲတယ်ငွေမကုန်တဲ့မဲနဲ့ကုန်တတ်တယ်မမျှော်လင့်မဲနဲ့ငွေကုန်တဲ့ဒီလိုလေးတွေပြောလို့ရတယ်ပေါ့ဒါပေမဲ့ကျွန်တော်တစ်ဖက်ကနေကြည့်မယ်ဆိုလို့ရှိရင်စိတ်ဝင်စရာကစားစရာကောင်းတဲ့အချက်တစ်ချက်ရှိပါတယ်။ तू ကငွေကြေးကံညံ့နေဆိုလို့ရှိရင်ကျွန်တော်တို့ဘယ်ရင်သဘောတရားအရာအကျမ်းမင်းလေးယူဆလိုက်မယ်ဆိုရင်နှစ်ကနန်းဝီကန်ညံ့တော့ဆရာတဲတော်လေးထူရဲ့ပုံစံကြီးကိုတင်ဆက်ပေးတာဖြစ်ပါတယ်ခင်ဗျာ။ဝီကန်ညံ့တယ်ဆိုငွေကတုတ်ကြတယ်အဲ့လိုပုံစံမျိုးလေမကောင်းဘူးပုံစံမျိုးအဲ့ဆိုငွေသေးကြတယ်လို့ယူဆလို့ရတယ်ဆိုတော့ကျွန်တော်လက်ရှိဖြစ်နေတဲ့ဒါဟိုဈေးကွက်အခြေအနေပေါ့ဒါမဟုတ်ဒီလက်ရှိဖြစ်နေတဲ့ငွေကြေးအခြေအနေတွေဒါဒေါ်လာဈေးအခြေအနေတွေစသဖြင့်ဒါတွေနဲ့ကျွန်တော်ပြန်ဆက်ဆက်ကြည့်လိုက်မယ်ဆိုရင်ဆယ်လာဝဲဆိုတဲ့ကာလမှာဒီဒေါ်လာဈေးလေးတွေဒါမဟုတ်ဒီကိုယ့်အနေနဲ့ဒီငွေကြေးပိုင်းနဲ့ဆက်ဆက်လို့အခုဆိုရင်ကျွန်တော်တိတ်တော့မပြောလည်းဘူးဗျာငွေကြေးဖောင်းပွားရလို့ပဲပြောမလားပဲဒီငွေကြေးနဲ့ဆက်ဆက်လို့ဒီအရန်ကိုများနေတဲ့ကိစ္စလေးတွေကနည်းနည်းကြသွားနိုင်တယ်လို့ပြောလို့ရတယ်ဒါပေမဲ့အဲ့နေရာမှာနားလည်တွေ့အောင်ပြောကြည့်ရမယ်ဆိုရင်ငွေဈေးကျသွားမယ်ဆိုရင်ကောင်းတယ်လို့ကျွန်တော်ကအကြမ်းများဖြစ်ရတတ်မှတ်နေကြတာဆိုတော့ဒီမှာလေဒီဘေးသဘောတရားရဲ့အဖြေမှာကြတော့လေငွေကြေးကံနှိမ့်ကြတော့ဖြစ်တဲ့လို့ကြောင့်ငွေသေးကြတော့လေဒါလေးကကောင်းသွားတယ်လို့မိတ်ဆွေတွေအမြင်မှာမြင်နိုင်တယ်ဒါပေမဲ့ဘေးသဘောတရားမှာကြတော့ငွေကြေးကံကြတော့ဖြစ်တဲ့လို့ကြောင့်ငွေကံနှိမ့်ကြတော့တာပါမဟာဖုတ်ပါဆိုလို့ရှိရင်ငွေကြေးကံအောက်ဆုံးရောက်တော့တာပါအဲ့ဆိုတစ်ဖက်တစ်လမ်းကြည့်မယ်ဆိုတော့ငွေကြေးကံညံ့သွားတာငွေသေးကြတော့တာကမှန်တယ်ဒါပေမဲ့အဲ့ဒါကြီးကစိုးသွားတဲ့ကြတော့တာမျိုးဖြစ်တတ်ပါတယ်အဲ့ဆိုတော့ဒီကိစ္စရင်းနဲ့ဆက်ဆက်လို့လေဒါသတိထားဖို့လိုအပ်နေမှာဖြစ်ပါတယ်ကျွန်တော်ဒီကိစ္စကိုတော့အရင်အကျဲတဝိမ်းတော့မပြောတော့ဘူးနည်းနည်းလေးရှုပ်ပါဆိုလို့ခင်ဗျအဲ့ဆိုဒီငွေသေးတွေကြလိုက်တယ်ဒါလေးတော့တစ်ချက်တော့သတိထားပြရအောင်မယ်ဆိုတော့ငွေကြေးပိုင်းနဲ့ပတ်သက်လို့ကအခြေခံကတစ်ချက်သတိထားငွေဝင်ထမ်းများတယ်မကုန်တဲ့မဲ့ကုန်တာမျိုးတွေငွေကြေးဆုံးရှုံးရတာမျိုးတွေဒါမျိုးတွေကြုံရတာပါတယ်ဆိုတော့ငွေကြေးနဲ့ပတ်သက်လို့ကဒါသတိထားစရာကောင်းတဲ့အခိုက်အတန့်မျိုးရောက်ရှိနေတာဖြစ်ပါတယ်ကိုယ့်ရဲ့မိသားစုကပတ်စံပြိုင်လာချေးရဲဆိုရင်တောင်မှဒါမချေးနိုင်ဘူးဆိုတဲ့သဘောရအောင်နော်ဒီလိုလေးတွေတစ်ချက်တက်ရအောင်ရှိပါတယ်အဲဒီနာနဲ့ဆက်ဆက်ပြီးတော့မှပြောတော့ပြောနေတာတခုက၄ကနေမှာ၄ကနေဆိုတာပုံထူးနဲ့ဖြစ်ပါတယ်ပုံထူးနဲ့ဆိုတာကအရွှေနဲ့ပတ်သက်တာပါအဲ့ဒါဆိုတော့ခုနကပြောခဲ့တယ်ငွေသေးကြအရွှေသေးလည်းကြလာတယ်အဲ့ဒါဆိုတော့ဥမာရွှေရဥမာအကြမ်းမင်းပေါ့နော်ဥမာ3,500ပေးရတယ်ဆိုရင်3,000လောက်ပဲပေးရတဲ့အခိုက်အတန့်ကိုရောက်သွားတာမျိုးဖြစ်တတ်တယ်ဒါပေမဲ့အဲ့လိုမျိုးဖြစ်လာတဲ့အခိုက်အတန့်ကြီးကမကောင်းတဲ့အခိုက်အတန့်ဖြစ်လာပါအဲ့ဒါဆိုတော့မကောင်းတဲ့ဘက်ကိုနည်းနည်းလေးပူသွားနေဆိုဒီဘက်ကိုတက်ရောက်တာအဲ့ဆိုအဲ့ဒါလည်းနည်းနည်းလေးသတိထားပေးရမှာခင်ဗျအဲ့ဆိုဒီရွှေရည်နာနဲ့ပတ်သက်တာတွေဒီငွေကြေးနဲ့ပတ်သက်တာတွေကတော့ဒါလုံးဝသတိထားတဲ့အခိုက်အတန့်မျိုးရောက်နေမှာဖြစ်ပါတယ်နောက်တစ်ခုကအလုပ်ကံပိုင်းမှာအလုပ်ကံပိုင်းနဲ့ပတ်သက်လို့ကတော့ဒီကိုယ်ပိုင်လုပ်ငန်းလုပ်ကံနေရတဲ့သူတွေအနေနဲ့ကကြတော့သူကအပြောင်းအလဲတွေဖြစ်တာဖြစ်တဲ့လို့ကြောင့်မလို့လုပ်ငန်းနဲ့ပတ်သက်ရင်အရောက်တွေးတော့ရတာပါတယ်စိတ်အရင်ရှုပ်ရတဲ့သဘောတရားပါလုပ်ငန်းမှာအပြောင်းအလဲတွေဖြစ်တာဖြစ်တဲ့လို့ကြောင့်မလို့ငါ့ရဲ့လုပ်ငန်းကငါတိုးတက်အောင်ငါဘယ်လိုလုပ်တင်လဲငါဘယ်လိုမျိုးစီးမျိုးစီးကနေချမှတ်ရမလဲငါဘယ်လိုမျိုးလေးတွေအပြောင်းအလဲတွေလုပ်ရမလဲငါ့ရဲ့လုပ်ငန်းနဲ့ပတ်သက်ရင်ဘယ်လိုလေးတွေတွေးတော့တင်လဲစသဖြင့်ဒါမျိုးတွေအရင်တွေးတော့မှာဖြစ်တဲ့လို့ကြောင့်ခေါင်းအရင်ရှုပ်တတ်ပါတယ်အဲ့ဆိုကိုယ်ပိုင်လုပ်ငန်းလုပ်ကံနေသူတွေအနေနဲ့ကခေါင်းရှုပ်တတ်တယ်စိတ်ရှုပ်တတ်တယ်စိတ်ပင်ပန်းစရာတွေများစွာဖြစ်နေတတ်တယ်အဲ့ဒီမှာဒီကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ရင်အဲ့ဒီလုပ်ငန်းကြီးကိုခေါင်းကြီးကမထည့်ထားပြီးတော့မှအတွေ့ဝင်နေရတဲ့အခိုက်အတန့်တွေဖြစ်တယ်ပေါ့ညာကင်းညာကောင်းကောင်းအိတ်မပြောဘူးအမနဲ့မညာငါပါလေးလုပ်ရမယ်ဘလိုလိုလိုစီစဉ်ရမယ်လုပ်ငန်းအဆင်ပြေအောင်လုပ်ငန်းစည်းအကြောင်းကောင်းဘလိုလိုလုပ်ရမယ်ဆက်သဖြင့်စိတ်ထဲမှာအဲ့ဟာယူပဲအမြဲတမ်းတွေးနေရတတ်တယ်အဲ့ဒါကြောင့်ဒီကိုယ်ပိုင်စီးပွားရေးလုပ်နေတဲ့သူတွေအနေနဲ့ကတော့အရောက်ပင်ပန်းတတ်ပါတယ်စိတ်ပန်းလူပန်းမျိုးဖြစ်တတ်တဲ့သဘောတရားပါဒါပေမဲ့ရှေ့ကပြောသွားသလိုပဲဘယ်ပြဿနာပဲဖြစ်လာဖြစ်လာသူသူဝိုင်းတော့မဟုတ်တတ်ဘူးပြန်တော့ကောင်းမှာတော့အတိအကျပဲဒါပေမဲ့စိတ်ပင်ပန်းတတ်တာပါဒီသဘောတရားလေးတစ်ချက်ရှိပါတယ်နောက်ဆုံးပိတ်အနေနဲ့ကတော့ဒီအင်္ဂါနံနဲ့စနေနံမှာအင်္ဂါနံနဲ့စနေနံလေးဆိုတာကပုံမှန်ကြည့်မယ်ဆိုလို့ရှိရင်မကောင်းတဲ့နေနံလေးဖြစ်ပါတယ်ဆိုအင်္ဂါနံနဲ့စနေနံလေးဆိုတာမကောင်းတဲ့နေနံလေးဆိုတော့မကောင်းတဲ့နေနံဖြစ်တဲ့ကြောင့်သူကဂျိုးမွေပါတယ်ဆိုအင်္ဂါစနေကဂျိုးမွေတဲ့နေနံလေးဖြစ်ပါတယ်အဲ့ဂျိုးမွေတဲ့နေနံလေးကကောင်းတဲ့ဘက်ကိုရောက်နေရပါအဲ့ဒါဆိုဂျိုးမွေတဲ့နေနံလေးကကောင်းတဲ့ဘက်ကိုရောက်လာဆိုတော့သူကပြဿနာတွေပါပြဿနာတွေကကောင်းသွားတယ်ဆိုတော့ပြဿနာတွေပြည်လေသွားတယ်ဆိုတဲ့အထိပ်ပဲပါအဲ့ဒီတော့ကြောင့်စနေနံဖြစ်တဲ့ဒါအမှုခင်းနေအရှုပ်ရှင်းနေရုံးကကနာနဲ့ပတ်သက်တဲ့ကိစ္စတွေဌာနဆိုင်ရာနဲ့ပတ်သက်တဲ့ကိစ္စတွေအဲ့လိုမျိုးအရှုပ်ရှင်းအနောက်ဖွဲ့လေးတွေနဲ့ပတ်သက်တာလေးတွေကငြိမ်အေးသွားမယ်ဆိုတဲ့သဘောတရားဖြစ်ပါတယ်အဲ့ဒီတော့ကြောင့်အမှုခင်းအရှုပ်ရှင်းရုံးကကနာနဲ့ပတ်သက်တဲ့ကိစ္စတွေပြည်လေသွားနိုင်တယ်တရားတစ်ပုံငြိမ်းဆိုင်နေရတာမျိုးအမှုခင်းဖြစ်နေတဲ့သူတွေမျိုးတွေလို့ဒါမျိုးတွေမှာဆိုရင်လေပုံပြီးမှအဆင်ပြေလာမှာဖြစ်ပါတယ်ဒါအပြင်မကောင်းတဲ့အရာတွေကကောင်းကျိုးပေးတာဖြစ်တဲ့အတွက်ကြောင့်ကိုကိုနိုင်ကမကောင်းဘူးလို့ထင်မှတ်ထားတဲ့အရာတွေကလည်းကိုယ့်အတွက်ကောင်းမွန်လာပြန်တယ်ဥပမာလုပ်ငန်းခွင်တွေမှာကိုယ့်မတက်တဲ့သူတွေရောက်ရှိအဲမတက်တဲ့သူတွေရောက်ရှိဒါပေမဲ့ဒီဆယ်လာဘက်ကိုရောက်ရှိလာတဲ့အခါမှာမကောင်းတဲ့နေနံတွေကကောင်းလာတာဖြစ်တဲ့အတွက်မကောင်းတဲ့လူတွေကကောင်းသွားတယ်အဲ့ဒါဆိုတော့ကိုယ့်ဘက်မှာမကောင်းမှုလို့သတ်မှတ်ထားတဲ့လူတွေရောက်ကကိုယ်ကူညီလိုတဲ့ခါမှာအတော့ကိုယ်ကူညီပေးတာလားမျိုးတွေဖြစ်လာတယ်အဲ့ဒါဆိုတော့ကိုကမကောင်းမှုလို့သတ်မှတ်ထားတဲ့သူတို့မဟုတ်ကိုနဲ့မတည့်ဘူးကိုနဲ့ရန်သူလို့သတ်မှတ်ထားတဲ့သူတွေကကိုနဲ့အဆင်ပြေလာတာမျိုးလေးတွေစကားပြောတာအဆင်ပြေလာတာအကူအညီထောက်ပံ့နေပြီးရတာဒီလိုသဘောတရားတွေလည်းဖြစ်တတ်ပါတယ်အတူတူကြောင့်ဒီဆယ်လာပိုင်းဆိုတဲ့ကာလမှာကိုယ့်ရဲ့အတိုက်ခံနေမယ်နဲ့ပတ်သက်လို့ဖြစ်ဖြစ်ကိုနဲ့လုပ်ငန်းပြိုင်နေနဲ့ပတ်သက်လို့ဖြစ်ဖြစ်တခြားလေးညှိနှိုင်းပြီးတော့ဆောင်ရမယ်ဆိုရင်ပိုအဆင်ပြေလာမယ့်ကာလဖြစ်ပါတယ်နောက်ဆုံးပိတ်အနေနဲ့ကတော့ကျွန်တော်တို့ဗုဒ္ဓဟူးနဲ့အကြောင်းပြောမှာဖြစ်ပါတယ်ဗုဒ္ဓဟူးနဲ့ကကျွန်တော်တို့ကဘယ်လိုရမလဲပုံမှန်ဆိုဗုဒ္ဓဟူးနဲ့ဆိုတာကကောင်းတဲ့နေနဲ့မှာအတော့ရေတက်ကိုသဘောတရားဆောင်ပါလေအေးအေးဆစ်ဆစ်နေရတဲ့သဘောတရားပေါ့ဒါပေမဲ့ဒီဆယ်လာပိုင်းမှာကျတော့အဲ့ဗုဒ္ဓဟူးနဲ့ညံ့သွားတာပါဗုဒ္ဓဟူးနဲ့ညံ့သွားရင်ဘာဖြစ်တယ်လဲဆိုတော့
เอ้ยซิซิไม่ผิดนี่หรอเปล่าสะยิ้ลเลยไม่ผิดนี่หรอเปล่าหลุดูเนี่ยสรว่าตีนใหญ่เนี่ยสรแต่กะไม่ก้าวมาผิดเลยด้วยจ้ะไม่ตีไม่ใหญ่ผิดล่ะบาเลยดีด้วยจ้ะไม่รู้ไม่ก้าวว่าไม่ก้าวเลยตบอเรียหรอบ่ฮู้ไม่ตีไม่ใหญ่ผิดแต่ตบอเรียนี่เนเน่นี่โดเป็นมาแต่เอ้ยซิซิไม่เนียน่ะမျိုးดิเอ้ยซิซิโปรแกรมไอ้ก้าวนี่ไม่ไอ้ยาซ้าก้าวนี่ไม่ซ้าอ่ะหูปีไล่ดีๆไล่หูชุบไล่ดีชุบไ
အကျမ်းမရဖြင့်ပြန်ချုပ်ကြည့်လိုက်မယ်အကျမ်းမရဖြင့်ကျွန်တော်ပြန်ပြီးတော့အချင်းချင်းချုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ပြောသွားတဲ့အကြောင်းအရာတွေကမကောင်းတဲ့အကြောင်းအရာတွေများတယ်အစ်မပြီးတဲ့အကြောင်းအရာတွေများတယ်အဲဒါဆိုတော့ဆယ်လာမိတ်ဆိုတဲ့ကာလကမကောင်းတဲ့ကာလလားဆယ်လာမိတ်မှာအစ်မပြီးတဲ့ကာလလားစသဖြင့်အဲ့လိုမျိုးထင်ကောင်းထင်နေရပါတယ်ဒါပေမဲ့ကျွန်တော်အခုလက်ရှိပြ
ที่อย่างนี้ดีกว่าแต่ที่ทำไปยังมันผิดไปแล้วพี่ว่านี่นั่นนี่เนี่ยสุดท้ายบอกตัวหูตั้งนิ่งกันหน่อยนี่ตั้งนิ่งหน่อยนี่ที่โลนี่ดีมาจ่ายเองแต่ที่ทำไปยังมันผิดไปแล้วแต่ชาติโอนี่ยังดีอะไรก็เอาเนี่ยที่มายาวสิ่งนี้นี่เนี่ยสุดท้ายบอกตัวหูตั้งนิ่งกันหน่อยนี่ตั้งนิ่งหน่อยนี่ที่โลนี่ดีมาจ่ายเองแต่ที่ทำไปยังมันผิดไปแล้วแต่ชาติโอนี่ยังดีอะไรก็เอาเนี่ยที่มายาวสิ่งนี้มันผิดไปแล้วที่อย่างนี้ดีกว่าแต่ที่ทำไปยังมันผิดไปแล้วพี่ว่านี่นั่นนี่เนี่ยสุดท้ายบอกตัวหูตั้งนิ่งกันหน่อยนี่ตั้งนิ่งหน่อยนี่ที่โลนี่ดีมาจ่ายเองแต่ที่ทำไปยังมันผิดไปแล้วแต่ชาติโอนี่ยังดีอะไรก็เอาเนี่ยที่มายาวสิ่งนี้มันผิดไปแล้วยาวนี่นี่เนี่ยสุดท้ายบอกตัวหูตั้งนิ่งกันหน่อยนี่ตั้งนิ่งหน่อยนี่ที่โลนี่ดีมาจ่ายเองแต่ที่ทำไปยังมันผิดไปแล้วแต่ชาติโอนี่ยังดีอะไรก็เอาเนี่ยที่มายาวสิ่งนี้มันผิดไปแล้วย